အမေရိကန်ပြည်ထောင်စုမှာဆန္ဒကျော်နေထိုင်ခဲ့ပြီးမြန်မာပြည်ကိုအလဲပတ်ရောက်ရှိနေတဲ့အဆိုတော်ဒေါ်မမအေးဟာရတနှလုံးသားပေးဆက်ပွဲလို့အမည်ပေးထားတဲ့ဂီတဖျော်ဖြေပွဲတစ်ခုကိုပြီးခဲ့တဲ့စနေနေ့ညကရန်ကုန်မြို့ပြည်လမ်းမှာရှိတဲ့ပြည်သူ့ဥယျာဉ်မှာပြုလုပ်ခဲ့ပါတယ်။အပြည့်အစုံကို RFA သတင်းတောက်ကိုမျိုးစောကိုကတင်ပြပေးပါပါရှင်။အမေရိကန်ပြည်ထောင်စုမှာဆယ်နှစ်ကျော်နေထိုင်ခဲ့ပြီးမြန်မာပြည်ကိုအလဲပတ်ရောက်ရှိနေတဲ့အဆိုတော်ဒေါ်မမအေးဟာရတနှလုံးသားပေးဆက်ပွဲလို့အမည်ပေးထားတဲ့ဂီတဖျော်ဖြေပွဲတစ်ရက်ကိုပြီးခဲ့တဲ့စနေနေ့ညကရန်ကုန်မြို့ပြည်လမ်းမပေါ်မှာရှိတဲ့ပြည်သူ့ဥယျာဉ်မှာကျင်းပပြုလုပ်ခဲ့ပါတယ်။ကြည့်လာကြည့်ရပါကျွန်တော်တကယ်ကိုပီတိဖြစ်ပါတယ်ကျွန်တော်။အယံဝင်းတာလားပဲ။ဘာလို့လဲဆိုတော့မမကြီးပြိဿတ်ကိုစနေနေ့လောက်ထူထောင်ခံထားတဲ့နှလုံးသားလည်းတစ်ပိုင်းပေါ်ရှင်ဒီနှလုံးရောဂါလည်းဖြစ်သွားတော့ကျမကလူသစ်လို့ဖြစ်ပြောသွားတာနှလုံးသားပေးဆက်ပွဲဆိုတော့အားလုံးနှလုံးသားတော့ညှိမထွားတယ်ကျွန်တော်တို့ရဲ့ဒီမြန်မာနိုင်ငံမှာဆိုပြောရမယ်ဆိုလို့ရှိရင်ဒီဥစ္စာရတနာတစ်ပါးပဲဒေါ်မမအေးကအတန်အနေနဲ့ဆိုလို့ရှိရင်သူကပါရမီရှင်လည်းဖြစ်တယ်ကျွန်တော်တို့ကတော့အမအောင်ချစ်တယ်လေကေသန်ရှင်ဒေါ်မမအေးဟာသူ့ရဲ့မိသားစုဝင်နေတဲ့အတူဖျော်ဖြေခဲ့တယ်လို့ရခင်ကဂီတလုပ်ဖို့ကင်ပဲအနုပညာမောင်နှမတွေနဲ့လည်းတွဲဖက်ပြီးသူမရဲ့အောင်မြင်ကြော်ကြားပြိဿနှစ်သက်ခဲ့တဲ့တေးသချင်းတွေကိုလည်းဖျော်ပြခဲ့ပါသေးတယ်။မမအေးဆိုတာငါတို့လို60ရန်နေရတော့အသေးဆွဲပေါ့မြန်မာနိုင်ငံမှာအခုနောက်ပိုင်းမြန်မာတန်ဆင်စစ်စစ်တီးဆိုတာရှားနေတဲ့အတွက်နောင်လာမဲ့မြန်မာတန်ဆင်မျိုးဆက်တလူငယ်တွေကိုဂီတအမွေပေးမယ်လို့တေးသန့်ရှင်ဒေါ်မမအေးကဂီတဖျော်ဖြေပွဲကိုလာရောက်ကြည့်ရှုနေတဲ့ပြည်သက်တွေကိုပြောကြားခဲ့ပါတယ်။ဒီလိုကာလမျိုးမှာခုနောက်ကတက်လာတဲ့ပမာဏကတော်တော်လေးကိုခါပြတ်သွားတယ်လို့ခံစားရတယ်။အဲ့တော့အဲ့ဒီအချိန်မှာအပြင်ပြင်ပွဲတွေမှာကလေးလေးတွေတောင်မှနေမာချင်းတွေကိုကောင်းကောင်းဆူပြီးတော့သူတို့စုလေးတွေရကြရအောင်ဒီမှာတွေ့တော့ဟိုကဝင်းတာလေးရှင်။အဲ့တော့ဒီမှာဒီကလေးတွေကိုနောက်ကြလို့ရှင်ဆက်ဆက်ပြီးတော့ပညာလဲပေးမယ်လို့ဆုံးဖြတ်မိပါတယ်။ကိုတိယောင်ဒေါ်မမအေးရဲ့ရတနှလုံးသားပေးဆက်ပွဲဂီတဖျော်ဖြေပွဲကိုအစီအစဉ်တင်ဆက်သူအဖြစ်ရုပ်ရှင်သရုပ်ဆောင်တွေဖြစ်ကြတဲ့ကိုစာကနာကိုအရိုင်းတို့ကတာဝန်ယူဆောင်ရွက်ပေးခဲ့ပါတယ်။ဒေါ်မမအေးဟာသူ့ရဲ့အောင်မြင်ကြော်ကြားခဲ့တဲ့သတင်းတွေဖြစ်တဲ့မောင်အချင်များစုချစ်သူနေမြေတက်တန့်ပေါ်မှာကစားမယ်အာရမှာစတဲ့သတင်းတွေပါဝင်တေးသချင်းပုတ်30ကျော်ကိုလည်းဖျော်ဖြေခဲ့ပါတယ်ခင်ဗျာ။